ညီမနာမည်ကတော့မမြတ်မိုးကျော်ဖြစ်ပါတယ်။နည်းပညာတက္ကသိုလ်ကျောင်းဆရာ 5BE စေဝဲကျောင်းသူဖြစ်ပါတယ်။ဒီနေ့ပြောမယ့်အကြောင်းကတော့ဒီစကြရဲ့အခြေခံအကြောင်းအရာလေးတွေကိုပဲပြောသွားမှာဖြစ်ပါတယ်။အဲဆိုရင်ဒီ slide ဒီ presentation ရဲ့ objective အနေနဲ့၃မိုင်ခွဲထားတယ်။ပထမဆုံးငါကြတော့ seismic fault resistive system ဆိုတဲ့design category ကို seismic design category ကိုဘယ်လိုရွေးချယ်သွားမလဲ။ဘယ်လိုဒီ system ကိုဘယ်ပေါ်တွေမှာ multiple ရွေးချယ်သွားမလဲဆိုတာကိုပြောသွားမှာဖြစ်ပါတယ်။ဒုတိယအနေနဲ့ကတော့ steam မှာဆိုလို့ရှိရင်အရေးကြီးဆုံးက connection ဘိုင်းဖြစ်တဲ့အတွက်steam connection ဘိုင်းကိုလည်းဟိုဟာအကြံပေးပြောသွားမှာဖြစ်ပါတယ်။တတိယအနေနဲ့ကတော့ connection မှာဆိုလို့ရှိရင်အသုံးပြုပြီးဆက်တဲ့ material ဖြစ်တဲ့ဘိုးရင်းဘိုးနဲ့ဝက်ရဲ့အကြောင်းကိုပြောသွားမှာဖြစ်ပါတယ်။ဒီ presentation မှာဆိုလို့ရှိရင် reference ယူထားတဲ့ slide တွေကတော့ဒီ slide တွေကို reference ယူထားတာဖြစ်ပါတယ်။အဲ့ဒါအပြင်ဆရာonline မှာပေါ့နော်လက်ချာတွေပြဖို့နေတဲ့ဆရာကျော်သူနိုင်တို့ဆရာအောင်မြတ်သူတို့ရဲ့လက်ချာတွေကိုလည်း reference ယူထားဖြစ်ပါတယ်ဒါဆိုရင် steam structure ရဲ့ advantage တွေကိုအရင်ဆုံးပြောသွားပါမယ် steam structure ကိုအခုခေတ်မှာဘာလို့အသုံးများလာရဲဆိုရင် lightweight in structure ဘိုင်းမှာဆိုရင် steam structure ကအရင် lightweight ဖြစ်တဲ့အတွက်ကြောင့်သုံးလာကြတယ်ပြီးတော့ fast in construction easy in construction အရင်တိဆောက်ရတာလွယ်ကူပြီးတော့လင်မြန်တဲ့အတွက်ကြောင့်သုံးလာတယ်ဖြစ်တယ် Sturway for remote area အရန်ဝေးတဲ့နေရာတွေမှာဆိုရင် concrete အစာအုပ်တွေသုံးမယ်ဆိုလို့ရှိရင် batch plant တွေအခက်အခဲဖြစ်နိုင်တယ်အဲ့ဒီအတွက်ကြောင့်သူ့မှာဒီ steel structure မှာဆိုလို့ရှိရင်အရန်ဝေးတဲ့နေရာတွေအတွက်တင့်တော်တဲ့အတွက်ကြောင့် steel structure တွေကိုနောက်ပိုင်းသုံးလာကြတာဖြစ်တယ်နောက်တစ်ခုက long life မှာမှာ if property maintain ဆိုတာသူ့မှာ fire protection တွေရှိမယ် corrosion resistant အတွက်လုပ်ထားရှိမယ်အဲ့ဒီဟာတွေကိုသာအသေးစိတ် detail လုပ်ထားမယ်ဆိုရင်သူကအချိန်အကြာကြီးအသုံးလို့ရတဲ့ structure တစ်ခုဖြစ်တယ်။နောက်ဆုံးအနေနဲ့ကတော့ can recycle steel ဆိုတဲ့အတိုင်းsteel အစာအုပ်တွေပေါ့ပြန်ပြီးတော့ဖြတ်မယ်ဒါမှမဟုတ်လို့ရှိရင်သူဥမာတကြအတွက် mandate တွေလောက်ထားမယ်ပေါ့အဲ့ဒီလိုမျိုးနေရာတွေမှာဆိုလို့ရှိရင် steel structure တွေကိုသုံးတယ်အဲ့ဒီ steel structure တွေကိုပဲပြန်ပြီးတော့ recycle ပြန်ပြီးအသုံးပြုလို့ရတယ်အဲ့ဒါတွေကြောင့် steel structure တွေကိုအခုမှဆိုလို့ရှိရင်တနည်းကျဲကျဲအသုံးပြုလာကြတာဖြစ်တယ်ဒါဆိုရင် types of steel တည်းအမျိုးအစားဘယ်နှမျိုးရှိလဲဆိုတာကိုဖော်ပြသွားပါမယ် steel မျိုးအစားကအဓိကအားဖြင့်၃မျိုးခွဲခြားထားတယ် carbon steel ရယ် high strength low alloy steel ရယ် alloy steel ဆိုပြီးတော့ခွဲခြားထားတယ်ဒါပေမဲ့အဲ့ဒီ carbon steel မှာမှာ carbon percentage ပေါ် carbon ပါဝင်တဲ့ percentage ပေါ်မူတည်ပြီးတော့နောက်ထပ်၄မျိုးခွဲခြားထားတယ် low carbon steel mild steel medium carbon high carbon ဆိုပြီးတော့ခွဲခြားထားတယ်ဒါပေမဲ့အခုပေါ်ဈေးကွက်ထဲမှာအသုံးပြုနေတဲ့တော်တော်များများကမိုင်းကာဗွန်စီကိုအသုံးပြုနေကြဖြစ်တယ်။ကာဗွန်ပါဝင်မှုကတကယ်လို့ကာဗွန်ပါဝင်မှုများမယ်ဆိုလို့ရှိရင်မတီတီရဲ့ strength ကိုတက်မယ်။ဒါပေမဲ့ကာဗွန်ပါဝင်မှုများလေ strength တက်လေဒါပေမဲ့ तू က ductility ပေါ့ ductility ကိုနည်းစေတယ်။ဒါကြောင့်မလို့ကာဗွန်ပါဝင်တိုင်းလဲ तू ကကောင်းတာမဟုတ်ဘူး။ seismic country တွေမှာဆိုလို့ရှိရင် strength ရော ductility ရောလိုအပ်တယ်။အဲဒါကြောင့်မလို့ strength ရော ductility ရောညပြီးတော့ပါဝင်တယ်ပေါ့အဲ့ဒီရဲ့အမျိုးအစားဖြစ်တဲ့မိုင်းကာဗွန်ကိုအသုံးများကြတယ်။အဲဆိုရင် seismic country တွေကဘယ်ပေါ်မှာမူတည်ပြီးတော့ design လုပ်ထားတယ်ဆိုတာကိုအကြံမြင့်မဲ့ဖော်ပြသွားပါမယ်။အဲတကယ်လို့ seismic တစ်ခုဖြစ်တယ်မို့လား seismic တစ်ခုဖြစ်တယ်ဆိုရင်အဆောက်အုံရဲ့အောက်ခြေကနေပြီးတော့သူကအဆောက်အုံရဲ့အောက်ခြေကနေအားတစ်ခုတက်ရောက်တယ်လို့ယူဆပြီးတော့အဆောက်ကို design လုပ်မယ်။အဲ့ဒီ design ကိုအဲ့ဒီတက်ရောက်တဲ့အားကို base year လို့ခေါ်တယ်။ဒါဆိုရင်ဒီ base year တွက်တဲ့ပုံစံနည်းက base year ဘယ်လောက်တက်ရောက်နေလဲဆိုတာကိုကြိုတင်ခန့်မှန်းဖို့ base year တွက်တဲ့ပုံစံနည်းက v equal to sti by ti into w ဆိုတဲ့ပုံစံနည်းနဲ့တွက်မယ်။အားဆိုလို့ရှိရင်ဒီ w ဆိုတာကကြတော့အဆောက်အဦးကိုအဆောက်အဦးရဲ့လုတ်တွေတက်ရောက်မှုဓာတ်လုတ်တွေ live လုတ်တွေကနေ weight ကိုတွက်ချက်ထားဖြစ်တယ်။နောက်တစ်ခုကဒီအပေါ်မှာရှိတဲ့ sd ဆိုတာက swine rapport ကနေပြီးတော့ sd thermo လေးကိုရမယ်။အဲ့ဒါတော့အသေးစိတ်မဖော်ပြတော့ဘူးပေါ့နော် swine rapport ကနေပြီးတော့ရမယ်။ penetration test တို့သူ test တွေလုပ်ပြီးတော့ရရှိလာမှာဖြစ်တယ် sd thermo ကဒီ i ဆိုတာကကြတော့ occupancy category လို့ခေါ်တဲ့important factor လေးပေါ့အဲ့ဒီ i ရဲ့ thermo လေးကကြတော့ occupancy category ပေါ်မှာမူတည်ပြီးတော့ခွဲခြားထားတယ်occupancy category ဆိုတာကဥပမာပြောမယ်ဆိုရင်ဒီအစာအုပ်ကလူနေအိမ်မိသားစုတစ်စုနှစ်စုစာပေါ့အဲ့လိုမျိုးအထက်အနေနဲ့ပြောရင်တစ်ထပ်နှစ်ထပ်စာအဲ့လိုမျိုး category နဲ့တဲ့ဟာဆိုရင် occupancy category 1 2လို့သတ်မှတ်တယ်အဲ့ဆိုရင် i demo က1ဖြစ်တယ်နောက်တစ်ခုဆေးရုံနေလိုမျိုးအရင်ရေးကြည့်တဲ့အစာအုပ်တွေဟိုမိသက်ဌာနလိုမျိုးဆေးရုံနေလိုမျိုးအဲ့လိုမျိုးအစာအုပ်တွေဆိုလို့ရှိရင် occupancy category 3 4လို့သတ်မှတ်တယ်အဲ့ကြလို့ရှိရင် important factor ကို 1.5 တွေ 1.25 တွေနဲ့မြောက်ပေးရမယ်။အဲ့ဆိုရင်ဒီ
สวนระบวนนี้พี่เลยอัสตามูยาบิโอจูบาสิคาเดกรีโอเลยขวัญจับดาวิสโซลูชันตุกัสเซสเมตัสไซน์คาเดกรีโอขวัญจับลอยาบิเซสเมตัสไซน์คาเดกรีมาโซลูชัน A to E สูบิโอตั้งมาทาร์เอ A สุราคาว่าบ่ตุกัสจารอเนเนเซสเมเลเนเมเซสเมเลเนเมยังคาเดกรียังไม่เส้นได้อะไรฮะโซลูชัน A O ต้องลอยาเรอุมาordinary movement frame လိုမျိုးအဲ့လိုမျိုးဟာကိုတုံးလို့ရတယ်အဲဆိုရင် A to E ဒီခွဲကြလိုက်မယ် occupancy category နဲ့ aster mode နဲ့ခွဲကြလိုက်မယ်အဲ့ဒီခွဲကြပြီးသွားပြီဆိုလို့ရှိရင်ဒီ system ကိုရွေးလို့ရပြီ seismic for resistive system ကိုရွေးလို့ရပြီ afeta ရမှာပေါ့နော် afeta ဆိုတာလည်းဒီ seismic for resistive system ကနေအခြေခံပြီးတော့ရွေးချတာ seismic for resistive system မှာဆိုရင်၄မျိုးခွဲခြားထားတယ် movement resistive frame ရယ် brace frame ရယ် shear wall system ရယ် jewel system ဆိုပြီးတော့ခွဲခြားထားတယ်moment resistive frame ဆိုလို့ရှိရင် ordinary moment resistive frame ရယ် intermediate moment resistive frame ရယ် special moment resistive frame ရယ်ဆိုပြီးခွဲခြားထားတယ်ဒီဟာတွေကိုအကြမ်းများဖြင့်ပြောရင်ကြတော့ तू က ordinary မှာဆိုလို့ရှိရင် तू က strength များမယ်ပေါ့ ductility နည်းမယ်အဲ့ဒီဟာဆိုလို့ရှိရင် ordinary moment resistive frame तू ကငလျင်အရန်နည်းတဲ့နေရာတွေငလျင်ဆုံးနည်းနည်းနည်းတဲ့နေရာတွေမှာဆိုရင် ordinary ကိုသုံးလို့ရတယ်ဒီ intermediate ဒီ special တွေကကြတော့ तू ကပြောမယ်ဆိုရင်strength ကအရင်မတောင်းမဲနဲ့တက်တက်လက်တီကိုလည်း तू ကစဉ်းစားထားတဲ့နေရာတွေဆိုလို့ရှိရင် intermediate တို့ special လို့သတ်မှတ်တယ်။အဲ့ဒီ steam မှာကြရင်နားလေတလောက်ပြောရမယ်ဆိုရင် steam မှာကကြတော့သူ့ရဲ့သတ်မှတ်ချက်တည်းကဟို connection ဘိုင်းနဲ့တွားပြီးဆက်ဆက်တယ်ပေါ့။နောက်ပိုင်းမှာဖော်ပြမယ် connection ဘိုင်းနဲ့တွားပြီးဆက်ဆက်မယ်။ဥပမာဆိုလို့ရှိရင်ဒီamplate connection ကိုသုံးမယ်။ amplate connection မှာဆိုလို့ရှိရင် तू သုံးလို့ရတဲ့ system က ordinary ကိုသုံးလို့ရမယ် special ကိုသုံးလို့ရမယ်ဆိုပြီးတော့ตุตัดมาทาเลยตะชู่หัวนี่ဆိုလို့ရှင် ordinary ကိုပဲຕົງလို့ရမယ် connection ဘိုင်းရှိမယ် special ကိုပဲຕົງလို့ရမယ် connection ဘိုင်းရှိမယ်အဲ့လိုမျိုး तू อ่ะ connection ဘိုင်းเนี่ยตั้วပြီးဆက်ဆက်တယ်လို့နားတယ်ပေါ့เนาะဒီညမှာဆိုရင် maximum depth တွေကဘယ်လောက် hint location ကပဲဘယ်လောက်ထားရမယ်ဆိုတော့ तू ဒီလိုမျိုးသတ်မှတ်ချက်လေးတွေ ordinary ဆိုလို့ရှင်ဘယ်လောက်တကယ်လို့ span to depth ratio อ่ะလဲ ordinary ဆိုရင် 5 special ဆိုရင် 7 flat thickness ကဘယ်လောက်ထားမယ်ဆိုတာလေးတွေကို तू က ordinary moment frame တို့ special moment frame တို့ကအဲ့ဒီ connection ဘိုင်းတစ်ခုစီနဲ့တွားပြီးတော့ဆက်ဆက်မယ်ပေါ့ဒီ brace frame brace frame မှာသူ့ရဲ့အားနည်းချက်ရှိမယ် brace frame ရဲ့အားနည်းချက်ကကြတော့သူက foundation ဘိုင်းမှာတွားပြီးတော့အားနည်းချက်ရှိမယ် foundation မှာဆိုရင်သူ overtanning effect တွေတို့ shear effect တွေတို့အဲ့ဒီ foundation ဘိုင်းကိုတွားပြီးတော့တက်ရအောင်မယ်အဲ့ဒီအတွက်ကြောင့်ဒီ brace frame ကိုတသုံးမယ်ဆိုလို့ရှိရင်အဲ့ foundation က massive foundation လို့မျိုး foundation အထူးကြီးတွေတို့အဲ့လိုမျိုးလောက်ရလိမ့်မယ်ပေါ့အဲ့ brace frame မှာဆိုလို့ရှိရင်လည်း၃မျိုးထပ်ခွဲထားတယ် eccentrically ၄မျိုးထပ်ခွဲထားတယ် eccentrically brace frame special concentrically brace frame ordinary concentrically brace frame bagley restraint brace frame ဆိုပြီးတော့ထပ်ခွဲထားတယ်အဲ့ဆိုရင်အဲ့ဒီဒီမှာဆိုရင် special concentrically brace frame special concentrically brace frame နဲ့ ordinary concentrically brace frame ကဆင်တူတယ်ဒါပေမဲ့ ordinary concentrically မှာဆိုလို့ရှိရင် तू က detail တွေအသေးစိတ်မလုပ်ထားဘူးအဲ့ဒီအတွက်ကြောင့်များသောအားဖြင့် तू ကအဲ assessment design category များတဲ့ E တွေ F တွေလိုမျိုး occupancy category 3 4တွေလိုမျိုးကြရင် ordinary ကတိုက်ပြောသုံးဖို့အဆင်မပြေဘူးပေါ့ဒီ special concentrically brace frame ကကြတော့ဒီလို V shape လေးတွေရှိတယ်ဒီ single diagonal နဲ့အဲ့လိုပုံစံလေးတွေရှိတယ်သူတို့မှာဆိုရင်သူက ordinary နဲ့ဆိုင်ရင် तू ကတော့အသေးစိတ်လုပ်ထားတယ်အဲ့ဒီအတွက်ကြောင့် तू က assessment design category များတဲ့နေရာတွေမှာအသုံးဝင်တယ်နောက်တစ်ခုကကြတော့eccentrically brace frame ဆိုတာကကြတော့သူ့နဲ့ special နဲ့ကွာတဲ့အချက်ကသူ့မှာဒီ link လေးတွေပါတယ်အဲ့ဒီ link လေးတွေပါတဲ့အတွက်ကြောင့်အဲ့ဒီဒီ eccentrically မှာဆိုရင်ဒီ link တွေကိုတေချာလုပ်ရမယ်သူကဘယ်လိုလုပ်မလဲဆိုရင် web မှာပေါ့နော်သူစက်ထားတဲ့ဒီ web မှာဆိုလို့ရှိရင် backlink မဖြစ်အောင်လို့သူဒီ link လေးတွေကိုအသေးစိတ်လုပ်ပေးရမယ်သူ့နဲ့ကွာချတဲ့အချက်ကဒီ link ကိုအသေးစိတ်လုပ်ပေးရတာပဲကွာချတဲ့ channel ဟာတွေကအတူတူလောက်ပဲနောက်တစ်ခုဖြစ်တဲ့ backlink restraint brace frame backlink restraint brace frame ကကြတော့ special concentrically brace frame နဲ့ဆင်တူတယ်ဒါပေမဲ့ तू ကဒီ bracing လောက်ထားတဲ့အပိုင်းကို तू ကအသေးစိတ်လောက်ထားတာကွာချတယ်ဒီမှာဆိုရင် तू ကဒီ bracing မှာပေါ့ဒီ bracing မှာဆိုရင်အပိုင်းလေးတွေခွဲပြထားတယ်ဒီဟာ steel ကိုတတိုင်းကိုလို့လည်းခေါ်တယ်ဒီ steel tube ကိုမှဒီ concrete ဖြည့်ထားပါဗောနော်အဲ့ဒီ backlink restraint ကကြတော့အဲ့ဒီတပိုင်းကွာချတယ်အဲ့တော့သူ့ရဲ့ဒီလောက်ဆောင်ချက်ကကြတော့ဒီ steel ကကြတော့ဒီlateral four တောင်ဖြစ်တဲ့ ACL ကိုသူဒီ stico ကခင်ရမယ်အဲ့ဒီ stico
กุมเร่ไอสติโกขยายไปส่วนไอสติโกเย่ปกติไม่พี่ยังรู้ดีอพยพอินฟีคอนกรีจีอาพยพบีโร่รัสเตรนเลวท้ายบ่อารากาปกติรัสเตรนบริสเตรนอะไรฮารีอะคุณเอาไปมาส่วนไอซัสเปดเดย์ยันยาร์เรนียาร์เรโร่ยูดีไซน์คัตเตอร์กรีดีไซน์คัตเตอร์กรีเดย์3 4 design category เลยลงอยู่ส่วนดีแบคลีรีสตริงบริสตริงก็คุณนําไปส่วนบ่พี่ก็อตงยาละจ้ะเว้ยอ่ะส่วนเสียสไลด์ดิเสียสไลด์มาเสียเดี๋ยวส่วนบริสตริงก็อาจารย์มีชิมญาไปด้วย shower system shower system ဆိုတာကကြတော့သူကအဆောက်ရဲ့အတွင်းထဲမှာပဲဖြစ်ဖြစ်အဆောက်ရဲ့အတွင်းမှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်ပေါ့เนาะအဲ့ဒီ structure ရဲ့ wall တွေထည့်ပြီးတော့လုပ်တယ်အဲ့ဒီဟာကို shower system လို့ပဲ shower system လို့ခေါ်တယ် US system ကကြတော့အဲ့ဒီဒီ moment resistive frame နဲ့ brace frame ကိုတွဲပြီးလောက်ပါရှိတယ်ဒါမှမဟုတ် moment resistive frame နဲ့ shear wall system ကိုတွဲပြီးလောက်မှရှိရယ်အရန်ဒါဟိုဟာပေါ့များသွားတဲ့ suspect ပုံများသွားတဲ့နေရာမှာဆိုလို့ရှိရင်အချိန်မှဆိုရင် तू ကတစ်ခုတည်းအသုံးလို့အဆင်မပြေတော့ဘူးအဲ့ဒီအတွက်ကြောင့်ဒီနှစ်ခုကိုပေါင်းပြီးသုံးမယ်ဆိုရင် dual system လို့ခေါ်တယ်ဒီ dual system ရဲ့လောက်ဆောင်ချက်ကကြတော့အပေါ်ပိုင်းပေါ့နော် upper level မှာဆိုလို့ရှိရင် upper level မှာဆိုရင် moment resistive frame ကလောက်တေကိုcarry လောက်ပြီးတော့အဲ့ဒီ lower level မှာဆိုလို့ရှိရင်ဒီ brace frame နဲ့ shear wall system တွေကသူ lower level မှာဆိုလို့ရှိရင်အဲ့ဒါတွေကပို့ပြီးတော့လောက်ကိုဟာ carry လောက်တယ်အဲ့ dual system ရဲ့လောက်ဆောင်ချက်အကြံမြင်ကိုဖော်ပြထားတယ်အဲ့ဆိုရင်နောက်တစ်ပိုင်းအနေနဲ့ connection ဘိုင်းကိုဆက်ပြီးတော့တွေ့ကြမယ်อ๋อだからじゃあ response modification factor を ASCE 7ရောက်ခွဲခြားလာတယ်ခုနကတော့ stiff frame နေရွေးချယ်ပြီးသွားပြီဒါရွေးချယ်ပြီးသွားပြီဆိုလို့ရှိရင်ဒီ special moment resistive frame ကိုကိုကရွေးမယ်ဆိုရင်သူ့ရဲ့ modification factor က8ရှိတယ် intermediate moment resistive frame ဆိုရင် 4.5 ရှိတယ် ordinary moment resistive frame ဆိုရင် 3.5 eccentrically raised frame ဆိုရင် 8 or 7သုံးမယ် special concentrically raised frame ဆိုရင် 6 သုံးမယ်အော်ရီကိုစက်ထရီကယ်လီဘရိတ်ဖိုင်ဆိုရင်3.25သုံးမယ်တကယ်လို့ကိုက system ကအသိစိတ်မလောက်ထားဘူးအသိစိတ်မလောက်ထားဘူးဆိုတာကသူကအရင်ငက်လိမရှိဘူးလို့ယူဆတဲ့နေရာတွေငက်လိအရင်နဲ့လို့ယူဆတဲ့နေရာတွေမှာပဲသူကဒီအသိစိတ်မလောက်ရတာအဲ့ကြလို့ရှိရင်သူကဒါပေမဲ့အာတမိုးကို3အနည်းဆုံးသုံးပေးရမယ်တကယ်လို့ဒီတလိအသိစိတ်မလောက်ထားရင်တော့အာတမိုးကို3သုံးပေးရမယ်လို့သူသတ်မှတ်ထားတယ်အဲ့ဆိုရင်ခုနကတော့ပြောတယ် SDI by TR into W ဆိုတဲ့ထဲက Tဒီဆိုတာက PDO ကိုပြောအဲ့ PDO တွက်တဲ့ပုံသင်နည်းကို3မျိုးခွဲခြားထားတယ်အဲ့ဒီ T equal to 0.1N ဒါပေမဲ့အဲ့ဒီဟာကကြတော့အကြံဉာဏ်နဲ့သုံးလို့ရတယ်အဲ့12ထပ်အောင်နေတဲ့12ထပ်အထက်မြင့်တဲ့နေရာတွေဆိုလို့ရှိရင်ဒီပုံသင်နည်းကိုသုံးလို့မရဘူးဒါပေမဲ့ category ကလည်းများမယ်ဆိုလို့ရှိရင် category ကအာ၅ထက်လောက်ကတ၅ထက်လောက်ပဲရှိတယ်ဒါပေမဲ့ design category မြင့်တဲ့နေရာတွေမှာဆိုရင်လည်းရှင်လေသူဒီ 0.1n ကိုသုံးလို့ကအဆင်မပြေဘူးနောက်တစ်ခုကကြတော့ qualification factor တွေနဲ့ city into x and power x ဆိုတဲ့ပုံသင်နည်းနဲ့တော်မှရှိမယ်ဒီ city တွေ x ဆိုတာကလေးကကြတော့ဒီ moment resistive frame ပေါ်မှာထပ်ပြီးတော့ခွဲကြတယ်ဒီ hm ဆိုတာလေးက bd ရဲ့ height ကိုပြောတာဒီမှာဆိုရင် steam moment resistive frame ကိုသာသုံးရင် city ရဲ့ term က 0.02h ရှိမယ် x ရဲ့ term က 0.8concrete moment resistive frame မှာဆိုရင် CD ရဲ့ term က 0.016 နဲ့ AC ရဲ့ term က 0.9 ဆိုပြီးသုံးမယ် eccentrically braced frame ဆိုရင် 0.03 0.75 တခြား system တွေဆိုရင်ဒီလိုမျိုးသတ်မှတ်ထားတယ်အဲဒီတစ်ခုကကြတော့အရင်တိကျတဲ့ပုံသင်နည်းလို့ပြောလို့ရတယ် T equal to 2 pi square root of n by k m ဆိုတာကအစာဝီရဲ့ mass ကိုပြောတာ k ဆိုတာက stiffness ကိုပြောတာအဲ့ဒီဟာတွေပေါ့မူတည်ပြီးတော့အဲ PDO term ကိုတွက်ချက်လို့ရတယ်နောက်တစ်ခုအနေနဲ့ကအဲ့ဒီကနေတွက်ချက်ပြီးလို့ရှိရင်အာ base year demo ကိုရလာမယ်ဒုတိယပိုင်းအနေနဲ့ stick connection ဘိုင်းကိုဆက်ပြီးဖော်ပြသွားမယ် stick connection ဘိုင်းမှာဆိုလို့ရှိရင်အဓိကအဖြစ် shear connection နဲ့ moment connection ဆိုပြီးတော့နှစ်မျိုးခွဲခြားထားတယ် moment connection မှာမှ fully restrained moment connection နဲ့ partially restrained moment connection ဆိုပြီးတော့ထပ်ပြီးတော့ခွဲကြမယ်အဲသူတို့နှစ်ခုကိုခွဲပြရလို့ရှိရင် shear connection ဆိုတာကဒီပေါ့ဒီ code ဒီဘင်းနေရာနေပြီးတော့ဒီကော်လံကိုရှီယာကိုပဲကူးတယ်မုံမှန်နေအဲမုံမှန်နေဘယ်ယာရီတွေကိုသူမကူးဘူးဒါပေမဲ့မကူးဘူးဆိုပေမဲ့အနေနဲ့အများတော့ကူးတယ်ဒါအရင်ပမာဏအရင်နဲ့လို့သူကငကလက်လောက်လို့ရတယ်လို့ဆိုလိုတဲ့သဘောပါပဲအဓိကအဖြစ်သူကရှီယာကိုကူးတယ်ဒီမုံမှန်ကော်နက်ရှင်မှာဆိုရင်လည်းအတူတူပဲအဲမုံမှန်ကော်နက်ရှင်ကကြတော့သူကမုံမှန်လည်းကူးတယ်ရှီယာလည်းကူးတယ်ဘယ်ရီလည်းကူးတယ်အဲအဲ့ဒါကို movement connection လို့ခေါ်တယ်ဒီမှာဆိုလို့ရှိရင် तू ကအလွယ်မှတ်မယ်ဆိုလို့ရှိရင်ဒီ bin ရဲ့ flat နေမှာဆိုလို့ရှိရင် colon ရဲ့ flat နဲ့ဆက်ဆံမနေဘူးပေါ့အဲ့ဒါဆိုလို့ရှိရင် shear connection လို့အလွယ်ဒါအလွယ်ဆုံး eye visual view နဲ့ဆိုလို့ရှိရင်အဲ့လိုမျိုးသတ်မှတ်လို့ရတယ်
အဲ့ဒီ stick connection ရှေ့က connection နဲ့ moment connection မှာရှေ့က connection မှာ9မျိုးထပ်ပြီးတော့ခွဲတယ် moment connection မှာဆိုရင်3မျိုးထပ်ပြီးတော့ခွဲတယ် double angle connection single angle connection single plate connection ရှေ့ unplate connection ရဲ့ astrophine seated connection ရဲ့ astrophine seated connection ရဲ့ t connection ဆိုပြီးတော့ထပ်ခွဲထားတယ်အဲ့ဒီမှာမှဒီထဲမှာမှ single plate connection ရဲ့ design assumption တချို့ကိုအာဖော်ပြသွားမယ်ပေါ့ဒီ moment connection မှာဆိုရင်3မျိုး flan plate ရဲ့ directly weather connection ရဲ့ external unplate connection ရဲ့နောက်မှ external unplate connection ရဲ့ design assumption အချို့ကိုဖော်ပြသွားမယ်ဒါကြတော့ double angle connection ရဲ့ပုံဖြစ်တယ် double angle connection မှာဆိုရင်သူကဒီangle plate လေးနဲ့ဆက်ထားတယ် angle plate မှာမှဆက်တဲ့ပုံပေါ်မူတည်ပြီးတော့ထပ်ပြီးတော့ခွဲတယ် all border ဆိုပြီးတော့ဒီ column ရဲ့ flat မှာရော bin ရဲ့ web မှာရော bow တွေနဲ့ဆက်ဆက်ထားတယ်ဆိုလို့ရှိရင် all border double angle connection လို့ခေါ်တယ်ဒီဘက်နှစ်ခုလုံးကိုမှဟိုပါပေါ့ web တွေနဲ့ဆက်ထားတယ်ဆိုလို့ရှိရင် all border လို့ခေါ်မယ်ဒီမှာဆိုလို့ရှိရင်ဒီမှာ web ဒီမှာကျတော့ဒီပါလေ bow နဲ့ဆက်ပြီးတော့ဒီမှာကျတော့အဲဟိုပါလေဝယ်ရင်းနဲ့ဆက်ထားတယ်အဲ့လိုမျိုးပုံစံလေးရှိမယ်ဒါပေမဲ့ဒီဘက်မှာဝယ်ရင်းနဲ့ဆက်ပြီးတော့ဒီဘက်မှာဘိုးနဲ့ဆက်တာအဲ့လိုမျိုးထပ်ပြီးတော့လေးမျိုးခွဲခြားထားတယ်သူ့ကိုဆက်တဲ့မတီးတီးရယ်ကိုမူတည်ပြီးတော့လေးမျိုးထပ်ပြီးတော့အခေါ်ဝေါ်အားဖြင့်ခွဲလို့ရတယ်ဒါဒါပေ angle connection တကယ်လို့ဒါပေ angle connection ဆိုရင်ဝက်ရဲ့ဒီဘက်မှာရောဝက်ရဲ့ဒီဘက်အချမ်းမှာရောသူကဒီလိုမျိုး angle plate နဲ့ဆက်မယ် single plate connection single angle connection နဲ့သူကกว่าชะได้อัจฉะก็ซิงเกิลဆိုလို့ရှင်ဒီဘက်တစ်ချမ်းမှာပဲဆက်မယ်ဒီဘက်တစ်ချမ်းမှာမဆက်ဘူးအဲ့ဆိုရင်အဲ့ဒါကို single angle connection လို့ခေါ်တယ်နောက်တစ်ခုကကြောင့် unstiffened seated connection ဒါဆိုရင် stiffener မပါဘူးဒီအောက်ပိုင်းမှာပေါ့เนาะ stiffener လေးပါတယ်အဲ့ဆိုရင် stiffened seated connection လို့ခေါ်တယ်ဒီမှာဆိုရင် stiffener မပါဘူး stiffener မပါတော့ unstiffened seated connection လို့ခေါ်တယ်သူကအဲ့ stiffener ပါတာနဲ့ stiffener မပါတာပေါ့မူတည်ပြီးတော့ထပ်ခွဲထားတာရှိရဲ့အခုကဒါလိုက်လေးဝက်ဒက်ကွန်နက်ရှင်ရဲ့ flan plate connection ဒါလိုက်လေးဝက်ဒက်ဆိုတာကဒီဘင်းရဲ့ဝက်မှာကြတော့ plate ပြားနဲ့ဆက်ပြီးတော့ဒီအပေါ်က flan ကိုကြတော့ဝက်ရင်နဲ့တန်းပြီးတော့ဆော်ထားရှိတယ်အဲ့ဒါကိုဒါလိုက်လေးဝက်ဒက်ကွန်နက်ရှင်လို့ခေါ်တယ်ဒီမှာဆိုလို့ရှိရင်ဒီဟာကိုဒီလိုမျိုးလေးဖြတ်ထားရှိရဲ့အဲ့ဒီဖြတ်ထားတဲ့အပိုင်းလို့ကို reju bin section လို့ခေါ်တယ်အဲ့ဒီ reju bin section ဒီအပိုင်းအတော်အတွင်းမှာဆိုလို့ရှိရင်သူက wedding လေးဆော်လို့မရဘူးပြီးရင်ဘိုးတွေနဲ့တွေ့လို့မရဘူးအဲ့ဒီဟုတ်သူ့ကို product ဆောင်လို့လဲခေါ်တယ်နောက်တစ်ခုက flan plate connection လို့ခေါ်ရယ် flan plate connection ဆိုလို့ရှိရင်အဲ column ရဲ့သူ့ရဲ့အဓိက flan plate ဆိုတဲ့အတိုင်းဒီ flan ပတ်မှာ plate ပြားကိုဒီလိုမျိုးထည့်ပြီးတော့ဆက်ထားရရှိမယ်အဲ့ဒါကို flan plate connection လို့ခေါ်တယ်ပေါ့အဓိကအဖြစ်တော့ဒီ flan plate လေးကိုအစွဲပြုပြီးတော့ခေါ်ထားတာဖြစ်တယ်ဟုတ်ကဲ့ဒါဆိုရင် connection တစ်ခုမှာဆိုလို့ရှိရင်ဘယ်လိုလုပ်အလုပ်လုပ်လဲဆိုတဲ့အပိုင်းကိုဒါအကြမ်းမဖော်ပြသွားမယ်ဒါပေမဲ့ဒီဟာက size fit အတွက်တော့မဟုတ်ဘူးဒါက gravity လောက်တက်ရောက်တဲ့အခါမှာပဲဒီ connection တွေကဒီလိုမျိုးအလုပ်လုပ်တာဖြစ်တယ်ဒီအပေါ်ပိုင်းဒီအပေါ်ပိုင်းလေးကိုကြတော့ tension ဆောင်လို့ခေါ်မယ်ဒီအောက်ပိုင်းလေးကိုကြတော့အဲဒီဟိုကအဲ compression ဆောင်လို့ခေါ်မယ်ဒီအပိုင်းလေးဒီအလဲပိုင်းအပိုင်းလေးကိုကြတော့ horizontal shear လို့သတ်မှတ်တယ်ဒီအဲဒီနားလေးပေါ့ဒီနားလေး NAP တွေကျူတယ်လို့သူသတ်မှတ်ထားတဲ့အပိုင်းလေးကိုကြတော့ vertical shear တက်ရောက်တယ်လို့ဒါ particle ရှိရတက်ရောက်တယ်ဒါပေမဲ့ဒီ area ကgravity load တွေအတွက်ပဲမှန်တယ်အဲ့ဒီမှာမှ a မှာဆိုလို့ရှိရင် tension တက်ရောက်မယ်ဒီမှာဆိုရင် band တက်ရောက်မယ်ဆိုပြီးတော့အသေးစိတ်ဖော်ပြထားတာဖြစ်တယ်ဒီနေရာမှာဆိုလို့ရှိရင်ဒီ bin wet tension တက်ရောက်မယ်ဆိုပြီးတော့အသေးစိတ်ဖော်ပြထားတယ်အဲ့ဆိုရင် single plate connection ရဲ့design assumption တချို့ဖော်ပြထားမယ်ဒါတော့ single plate connection ရဲ့ပုံစံပေါ့နော်ဒီမှာဆိုလို့ရှိရင်ဒီ column ရဲ့ weather ကိုကြတော့ဒီဟိုကိုယ်ရင်းနေနဲ့ဆက်ထားပြီးတော့ဒီဘက် flan ကို flan မှာဆိုလို့ရှိရင် plate ကဒီ plate ကို wedding နဲ့ဆက်ထားတယ်။အဲ့မှာ single plate connection single plate connection ကိုသုံးမယ်ဆိုလို့ရှိရင်ဒီမှာဆိုရင် vertical row တစ်ခုပဲရှိရမယ်။ vertical row တစ်ခုပဲရှိရမယ်။ဒါရဲ့သူ့ရဲ့boarding အရေအတွက်ကနှလုံးကနေဆက်နှလုံးအထိအသုံးပြုလို့ရတယ်။ဒီ A ရဲ့တန်မိုးကကြောင့်ဒီcolumn ရဲ့ flan မျက်နှာပြင်ကနေ boarding ရဲ့စန္ဒာအထိ A ရဲ့တန်မိုးကကြတော့3.5 ပေါ့ 3.5 ထက်ကြီးလို့မရအောင် 3.5 အောင်ငယ်ရမယ် 3.5 နဲ့လည်းညီလို့ရတယ်ပြီးတော့ angle ဆိုတာဒီ boarding ကနေပြီးတော့ဒီ plate ရဲ့ boarding ရဲ့ center ကနေပြီးတော့ bow center ကနေပြီးတော့ plate အစွန်းထိတန်မိုး angle အဲ့ဒီ angle ရဲ့တန်မိုးက bow diameter 2စထက်ကြီးရမယ် d ဆိုတာက bow diameter ကိုပေါ်ပြတယ်အဲ့ဆိုလို့ရှိရင်ဒီနောက်တစ်ခုကကြတော့ bow diameter s distance လို့ခေါ်တဲ့ angle ဘီပေါ့ဒီ s distance ကကြတော့ bow diameter တွေနဲ့မူတည်တယ် bow diameter 1/2 ဆိုလို့ရှိရင် distance က 3/4 5/8 ကိုသုံးမယ်ဆိုရင် distance 7/8 ထားရမယ်ဆိုပြီးတော့သူသတ်မှတ်ထားတယ်
นี่นะทุกคนจะรู้ถ้าผู้อื่นด้วยผู้อื่นด้วยกันนั่นแล้วเนี่ยงาเราชิเมกูเข้าทะเลผู้หูได้ผู้หูได้กูน้ำมาพบเดียวตอนแม่ดีผู้หูได้ช็อตสโลว์ได้ผู้หูได้กูต้องพิมพ์เป็นโซลูชันอีสุดายหากาจะรู้ตัวเซนทรัลกูเบียร์ดีดีเพลย์บี้เนี่ยดีลูมิโอเซนทรัลตายเอาไม่เนี่ยอันนี้เซนทรัลตายเอาไม่เนี่ยก็เอวันดูชีเลยลูกแต่มาทาร์เรตทีบีเดทีดีบลูเรียจะรู้ตัวแต่มาทำไม่ชิบูแต่เกลูสแตนด์อะหูใส่กูต้องพิมพ์เป็นโซลูชันอ่ะเซ็นทรัลเราตายเอามาอีไปดูมาตายเอาไหมทีบีเดทีบีสุราคาเพลย์เอติกันนะทีดับลูสุราคาดีวายเอติกันนะบ่เนาะพิงวายเอติกันนะกูพี่เหรออ่ะอะไรติกันนะแต่โมก้าทีไปดูโบดายมีดาวันตัวโบดายมีดาตัวกูว่ามันสตีปังนะใช่ไหมถ้าจะรอดีนั่นมาโบก้าตาชาวล้านนี่สนั่นลงพิมพ์โซลูชันช็อตสโลว์ดัสส่วนอีไปดูสแตนด์โฮส่วนอีดับมูใช่ไหมดิลูมิโอทีบีเดทีดับลูแต่โมกูดิลูมิโอตั้มมาทาร์เลยบ่ถ้าจะรอตัวเองดีไซน์ลิมิเตชันที่ชอบพี่เจ้านั่นคือว่าจะเราอิสตันแอมเบลคอนเนชันอิสตันแอมเบลคอนเนชันมามาดูการต้มยูทักเวลาเลยฟูบูเดอิสตันแอมเบลคอนเนชันอะไรก็ที่แบบจะใช้ในจีนไม่สวยผู้ก็ลีลงไม่มีอะไรแต่เราเราต้องที่ลีลงไม่มีอะไรอะไรจังตัวฟูบูเดอิสตันแอมเบลคอนเนชันถ้าเลยที่มาสวยผู้จีไม่สวยฟูบูเดถ้าไม่ที่มาสติฟน่าปาร์เลยอะไรจังมั้งstep 5 for board external amplifier connection လို့ခေါ်တယ်ဒါကကြတော့ဒီမှာကြည့်လိုက်လို့ရှိရင်ဘိုးက၈လုံးရှိမယ်အဲဘိုး၈လုံးရှိလို့အဲဘို step 5 external amplifier connection လို့ခေါ်မယ်အဲဆိုရင်သူရဲ့ design limitation တချို့ဖော်ပြထားမယ်ဘိုး diameter က 1.5 ထက်မကြီးရဘူးလို့ဖော်ပြထားတယ် PFO ဆိုတာ PFI ဆိုတာဒီ PFO ဆိုတာကဘင်း flange ရေပေါ့နော်အဲဘင်း flange ကနေပြီးတော့အနည်းဆုံးဘိုးဘိုးရဲ့တဝက်ထိအကွာအဝေးဘိုးရဲ့တဝက်ထိအကွာအဝေးကဘိုးဒိုင်ယာမီတာကို 1.2 ပေါင်မယ်တကယ်လို့ဘိုးဒိုင်ယာမီတာဒါက 1 inch တက်ကြီးမယ်ဆိုရင် 3.4 ပေါင်ပေးရမယ်ဆိုပြီးတော့ယူစားထားတယ်ပကြီးတန်မို့ဒီကြီးဆိုတာကဘိုးနှစ်ခုရဲ့ဒိုင်ယာမီတာ horizontal distance ပေါ့ဘိုးစင်တာနှစ်ခုရဲ့ horizontal distance ကြီးတန်မို့ကဘင်းဖလန့်ထက်ဘင်းဖလန့်ထက်ဒီဘင်းရဲ့ဖလန့်ထက်သူကငယ်ရမယ်ဒီ PP ဆိုတာကကျတော့ဘိုးနှစ်ခုကြားအကွာဝေးဘိုးနှစ်ခုကြားအကွာဝေးတန်မှုကဘိုးဒိုင်ယာမီတာကို 2.3 စနဲ့ပြရမယ်ပလေးရဲ့ width ကဖလန့် width ထက်ကြီးရမယ်ဆိုပြီးတော့ဖော်ပြထားတယ် LSD တန်မှုဒီ LSD ဆိုတာက distiffness လေး LSD ရဲ့တန်မှုက HSD ကိုတိုင်ညာ30 degree ဆောင်းထားလို့ HSD ဆိုတာကဘင်းရဲ့ flange ကနေပြီးတော့ plate ရဲ့အစွန်ထိအကွာဝေးကို HSD လို့သတ်မှတ်တယ်အဲ့တော့ LSD ကိုလို့ချင်း HSD ကိုတိုင်ချက်30နဲ့တိုင်ညာ30နဲ့စလိုက်အောင်မယ်ဒီမှာဆိုလို့ရှိရင်ဒီ flange လေးတွေရဲ့stiffness လေးတွေရဲ့သူကအတိုင်းအတာလေးပေါ့တလမဆိုပြီးတော့သတ်မှတ်ထားတယ်နောက်တစ်ခုကကျတော့ဒါက test လုပ်ပြီးတော့ test လုပ်ပြီးတော့ခွဲခြားထားတယ် plate ရဲ့ thickness တွေ plate ရဲ့ thickness တွေအဲ့အားရရဲ့ minimum demo minimum demo ကိုဖော်ပြထားတယ်4 border ဆိုလို့ရှိရင် plate thickness minimum ကဒီလောက်ရှိရမယ် minimum ကဒီလောက်ရှိရမယ်4 border ဆိုလို့ရှိရင်ဒီလောက်ရှိရမယ်ဆိုပြီးတော့သူကဒါ testing လုပ်ပြီးတော့သတ်မှတ်ထားတဲ့ဇာတ်ဖြစ်တယ်တရားကြတော့အဲ့ဆိုလို့ရှိရင် connection တွေကိုသုံးပြီးတော့ဆက်မှာဆိုလို့ရှိရင် boarding ကိုသုံးပြီးဆက်မှာရှိမယ် wiring ကိုသုံးပြီးဆက်မှာရှိမယ်သူတို့နှစ်ခုစီမှာသူတို့ရဲ့အတချက်အားနည်းချက်တွေရှိမယ်ပထမဆုံး boarding ရဲ့အတချက်အားနည်းချက်ကိုဖော်ပြသွားမယ် boarding မှာဆိုလို့ရှိရင်သူ့ရဲ့အတချက်ကသူက inspection လောက်ရတာလွယ်ကူမယ် inspection လောက်ရတာလည်းလွယ်ကူမယ်တက်ဆင်ရလည်းလွယ်ကူမယ်အဓိကအဖြစ်သူက scale လေးပါမလိုအပ်ဘူးပေါ့နော် scale လေးပါမလိုအပ်ဘူးဒါပေမဲ့သူ့ရဲ့အားနည်းချက်ကိုပြောပါဆိုရင် तू ကဒီ board တက်ဆင်မှုရအတွက်ဒီလိုမျိုးအပေါက်ဖောက်ရတယ်ကွာအပေါက်ဖောက်ရတဲ့အတွက်ကြောင့်ဒီ material ကြီးရဲ့ strength ကညှော်နေသွားမယ်အဲ archive အရာကြည့်မယ်ဆိုရင်လည်း तू ကတိတ်ပြီးတော့မှတ်လာဘူးပေါ့အဲ့လိုမျိုးပြောလိုက်ဒီ wedding မှာဆိုလို့ရှိရင်ကြတော့သူကသူ့ရဲ့အားနည်းချက်ကသူဟိုမီးအပူပေးပြီးတော့စော်ရတာဖြစ်တဲ့အတွက်ကြောင့် scale လေးပါလေလိုတယ်တကယ်လို့ inspection စစ်မယ်ဆိုရင်လည်းသူမလွယ်ဘူးပေါ့ဒီမှာဆိုလို့ရှိရင်ဒီကတက်လျှောက်ကြီးသွားတယ်ဆိုပေမဲ့သူအလဲမှာအဲ gas ဖြစ်တာတွေပါလေ gas ဖြစ်တာတွေပါလေရှိနေမယ်ပေါ့အဲ့ဒါဆိုလို့ရှိရင် wedding ဘိုင်းမှာဆိုရင် inspection ဘိုင်းမလွယ်ဘူးသူမှဆိုရင် scale လေးပါလေအများကြီးလိုအပ်မယ်အဲနောက်တစ်ခုကကြတော့သူ့ရဲ့အတတကကြတော့သူကဒီလိုမျိုးဘိုးရင်လိုမျိုးအပေါက်ဖောက်ရမရှိတဲ့အတွက်ကြောင့်သူကဒီ material တွေရဲ့ strength ကိုရောကျသွားခြင်းမရှိဘူး archive view ရကြည့်မယ်ဆိုရင်လည်းဒီဘိုးရင်ရဲ့ archive view ကအဆင်ပြေရပေါ့ဒါပေမဲ့ဒီနှစ်ခုရဲ့အားနည်းချက်အတတကဒါအကြမ်းများဖြင့်ဖော်ပြကြမယ်ဖြစ်ပါတယ်
อาส่วนใหญ่ dice obo จำเป็นไหม dice obo มาสโลเชียนตัวลิมิวต์มาทาร์เรลิมิวมามาดีไฮสตรัมโบกาปุบิโอตองยาเรทาสโลเชียนโบฮัลโลคอมเมดี้อาลีสโลเชียนชาลโลคอมเมดี้อาลีส่วนตัวที่ปอจิปฮอร์เรอปันลิโอตัวโลคอมเมดาลิอาวาชาดาลิอาจารอเนตโลคอมเมดาไฮสตรัมโบที่รับบิก้าจารอดูกะแต่ถ้าเรื่องมาเป็นตรงนี้จะเรื่องตู้ก็จะเราจุดเด่นอ่ะพ่อเขาเสียมรู้ไปในตัวมีอ่ะบุ๊บเบี้ยวเพราะฉะนั้นเลยลุงอยู่ใช้ชัดไปอะไรปองแล้วอยู่รับไปก็จะรอตู้จะรอแต่ถ้าเรื่องมาเป็นตรงอยู่เลยริปโปก็จะรอตู้ก็ดีไฮสตรัมโบเนสเซนต์ดูเอลูกอยู่เลยถ้าไม่ตู้ว่าส่วนดีมาโอเวอร์ริสเลยดีอ่ะไปเลยริลลันส์เลยอ่ะไปเลยปามะอะไรอ่ะไปเลยปามะด้วยจ้าตัวอ่ะพ่อเขาไม่โซลูชันเนี่ยจีบีอ่ะปูพ่อไม่บอกตู้บุตู้โบไดอะมีเตอร์อาจูเรโบไดอะมีเตอร์แท้จีบิยอปูพาวามะแล้วตู้ชีอ่ะเปลยบยาริปูปูต้องมั้ยဆိုလို့ရှင်လဲเปลยบยาริညာနေရဆိုလို့ရှင်လဲဒီ ribo ကအတုံးတုံးရတာခက်ခဲတယ်ပေါ့သူကเปลยบยาริဒါတုံးมั้ยဆိုလို့ရှင်ဒီ ribo ကိုတုံးရခက်ခဲမယ်နောက်တစ်ခုကကြာ unfinished bow unfinished bow ကကြာတော့သူက main structure တွေမှာအတုံးမများဘူးသူ့ဘယ်နေရာတွေမှာတုံးလဲဆိုရင်သူကဟိုဟာ temporary structure တွေပေါ့ temporary structure လိုမျိုးအဲဒီလုံနေနေတဲ့နေရာတွေမှာဆိုလို့ရှင်ပဲ unfinished bow ကိုအတုံးများတယ်အဓိကအားဖြင့်ဆိုရင်သူကအစာအုပ်တွေဘာတွေမှာဆိုလို့ရှင် catch wall လိုမျိုးအဲ့လိုဟိုပလင်းလိုမျိုးအဲ့လိုမျိုးနေရာတွေမှာပဲ unfinished bow ကိုတုံးရတယ်အဲအဓိက temporary မှာလည်းပဲအတုံးများတာဖြစ်တယ် unfinished bow ကအဲ့ဆိုရင်ဒါက rabbit connection မှာဆိုရင် rabbit connection ကိုဘယ်နေရာတွေမှာတုံးရလဲဆိုရင်သူတံတားတွေမှာတုံးရတယ်ဒါ rabbit connection ရဲ့အစင်ပဲဖြစ်တယ် bow connection ကကျတော့အစာအုပ်တွေမှာများတယ်ဒီလိုကြည့်လိုက်လို့ရှိရင်ဒီမှာ bow တွေကအများကြီးဖြစ်နေတဲ့အတွက်ကြောင့် तू က archivew မှာဆိုလို့ရှိရင်တိုက်ပြီးတော့အစင်မပြေဘူးဒါကကျတော့ bow တိုက် bow ဟိုတိုက်ပေါ့ bow ဟိုတိုက်ခုနကတော့ပေါ်ပြတယ် standard bow ဟို bow ဟိုတိုက်မှာဆိုရင်၄မျိုးခွက်ထဲလေမျိုးထပ်ခွဲထားတယ်အဲ standard hole တွေ oversize hole တွေ short slot တဲ့ hole တွေ long slot တဲ့ hole တွေဆိုပြီးတော့၃မျိုးထပ်ခွဲလေးမျိုးထပ်ခွဲထားတယ်အဲ့မှာဆိုရင်သူက bow diameter ကို 1/60 ပေါင်းရင် standard bow hole 3/60 ပေါင်းရင် oversize hole အဲ့လိုမျိုး 1/4 ပေါင်းရင် short slot တဲ့အဲဒီပေါ့အတိုင်းတားလေးဖော်ပြထားတယ်ဒါပေမဲ့ long slot တဲ့ short slotတော့တည်းတုံးမယ်ဆိုလို့ရှိရင် तू ကဒီဘက်အပိုင်းနေမှာဆိုရင် तू movement ကိုခွင့် movement ဝင်နိုင်တယ်ဒီဘက်အပိုင်းနေမှာဆိုလို့ရှိရင်ဒါပေမဲ့ဒီ standard hole တွေ side hole တွေကဘယ်အတွက်ဘယ်အတုံးဝင်လဲဆိုလို့ရှိရင်ဒီမှာ bow diameter 5/8 တွေ 3/4 တွေ 7/8 တွေအတွက်ပဲ तू ဒီ side တွေကမှန်ကန်တယ်ပေါ့အဲဆိုရင် first standard ရဲ့ tensile strength နဲ့ shear strength တွေကိုဘယ်လိုတွက်မလဲဆိုရင် n equal to ဒီကပြောမယ်ဆိုလို့ရှိရင် stand ဟို material ရဲ့ material strength နဲ့ material ရဲ့ area cross section area နဲ့ကိုမြောက်ထားမယ် tensile strength ကိုလို့ကျင်နေ FUB ဆိုတာက tensile strength of first standard ဖြစ်တယ်attention strength fastener ကို area နဲ့မြောက်မယ်ဒါပေမဲ့ဘို့အဲ standard ဘို့မှာဆိုလို့ရှိရင် high strength ဘို့ high strength ဘို့မှာဆိုလို့ရှိရင်သူ့မှာခုနကတော့ပြောတဲ့အဲ threat line မှာဆိုလို့ရှိရင်အရစ်ဖော်ရတဲ့မှာလားချစ်ထုတ်ရတဲ့အပိုင်းတွေကို 50% ရော့သွားတယ်လို့ဟော command command လိုက်မယ်အဲ့တော့ခါကျတော့သူ့ရဲ့အကျူရေ diameter အကျူရေ area ကျတော့ 75% လောက်ပဲရှိမယ်အဲ့ဒီအတွက်ကြောင့် 75% ဆိုပြီးတော့သူကပြောင်းပြီးတော့တက်လိုက်တယ် 0.75 နဲ့ပြောင်းပြီးတော့တက်လိုက်တယ်another တစ်ခုကကြတော့ shear strength of first tenor first tenor shear strength ကိုတွက်မယ်ဆိုရင်ဒီ FUB ကို 0.62 နဲ့မြောက်တာကအဲသူက tensile strength ကိုတရားရကိုင်းလုံးခံနိုင်တယ်ဆိုလို့ရှိရင် shear strength ကို 62% ပဲခံနိုင်မယ်လို့ယူဆပြီးတော့ 0.62 နဲ့မြောက်တယ်ပြီးတော့ MAB AB ဆိုတာက bow diameter ဟောပိုးရဲ့ area ဖြစ်တယ်ဒီ M ဆိုတာကနမ်မော shear plane တကယ်လို့ shear plane နေများလေအဲ့ဆိုရင် shear plane နေများလေ shear strength ကိုပိုခံနိုင်လေလို့သတ်မှတ်လို့ရ shear plane ကတစ်ခုဆိုရင် M တမွား1 shear plane နှစ်ခုဆိုရင် M တမွား2ဆိုတော့အဲ့တော့နှစ်ဆပို့ပြီးတော့ခံနိုင်တယ် shear plane ဒါပုံများရင် shear strong ကိုပို့ပြီးတော့ခံနိုင်တယ်လို့သတ်မှတ်လို့ရတယ်ဒါ very strong first tenor ဆိုရင် 2.4 bow diameter plate thickness ရဲ့ FU ရဲ့ဆိုပြီးတော့ तू very strong first tenor ဆိုပြီးတော့ဒီလိုမျိုးတက်တယ်နောက်တစ်ပိုင်းအနေနဲ့ဆိုရင် wedding process ကိုသွားမယ် wedding မှာဆိုလို့ရှိရင် process အနေနဲ့က၅မျိုးပဲရှိတယ် fog wedding ရဲ့သားမိုက် wedding ရဲ့ gas wedding ရဲ့resistant wedding ရဲ့ electric arc wedding ဆိုပြီးတော့ तू ၅မျိုးရှိရဲ့အဲ့ဒီမှာမှအခုပေါ်အတုံးများနေတဲ့ဟာကကြတော့ electric arc welding arc welding လို့လည်းခေါ်တယ်ပေါ့ arc welding လို့လည်းခေါ်တယ်အဲ့ဒီမှာမှ process အနေနဲ့ကထပ်ပြီးတော့ခွဲထားမယ် she arc she metal arc welding process သူကတုံးတဲ့ material တိုက်တဲ့လောက်တဲ့လုံနည်းတွေပုံမှာပဲမူတည်ပြီးတော့ခွဲခြားသွားတယ် sesma arc welding gas metal arc welding flasco arc welding ရဲ့ electro gas welding ရဲ့ electro slug welding ရဲ့ stud welding ရဲ့ဆိုပြီးတော့သူကထပ်ပြီးတော့ဒီ arc welding မှာမှထပ်ပြီးတော့ခွဲခြားထားတာဖြစ်တယ်အဲ့ဒီမှာမှ she metal arc welding ရဲ့နေရာတော့တော်တော်များများအတုံးများကြတယ်ဒါဆိုလို့ရှိရင်ဒါက
จอยได้ปุ๊บว่าวันนี้เราต้องมีโซลูชันบลูมิวจอยได้ในเนสซ์ลูยามเลยโซลูชันแล้วเบจจอยลูกขอเลยเบจจอยกูพิมพ์มาส่วนตีซ์ลูกขอบ้านอะไรฮะเบจจอยเนี่ยก่อนหน้าจอยเนี่ยตีจอยเล็บจอยบลูมิวทับยอสมาชีเอจอยสูบยาชิเมะแล้วกรูว่าฟิลเลอร์ว่าสโลว์ว่าสูบยาวันนี้ได้สูบยาขึ้นมาอะไรวันนี้กรูว่ามามาทับยอตัวปงซังกูมูดีบยอทับขึ้นมาชีเดทับขึ้นมาชีเดียโซลูชันpenetration complete joint penetration CJB เนี่ย PJB ဆိုပြီးထပ်ခွဲတယ်PJB ဆိုရင် partially ဆိုရင် तू อ่ะ partially joint penetration ဆိုရင် तू တဝက်ပဲ joint နဲ့အဲ wedding ကိုဆောင်မယ်အဲ့လိုမျိုးပြောတယ် and နောက်တစ်ခုကဒါဒီလိုမျိုးအဆောင်မဟုတ်ဘဲနဲ့ပေါ့ we shame မဟုတ်ဘဲနဲ့ဒီလို၄000ပုံစံအဲ့လိုမျိုးစက်တာတွေလည်းရှိမယ် तू မှာဆိုရင်တိုက်တဲ့အမျိုးမျိုးထပ်ခွဲလို့ရတယ်ဒါပေမဲ့ဒီမှာကျတော့မဖော်ပြတော့ပေါ့ fail word ဆိုရင်လည်းအဲ့လိုမျိုးပုံစံတွေအမျိုးမျိုး multi ပြီးတော့ထပ်ပြီးတော့ခွဲထားတယ်inverted V တို့ V တို့အဲ့လိုပုံစံ wedding မှာဆိုရင်အရေးကြီးတာကကြတော့ wedding sign အရေးကြီးတယ် wedding မှာ wedding sign ဖတ်တတ်ဖို့အရေးကြီးရယ်အဓိကအဖြစ်တော့ဒီဟာလေးပါလို့ရှင် fee fee what matter ဒီ L ဆိုတာလေးပါလို့ရှင် wedding ရဲ့ length ကိုဖော်ပြတဲ့ P ဆိုတာက center to center spacing wedding ကိုတစ်ဆက်ကြီးတစ်ဆက်လုံးကြီးစော်တာထက်ပေါ့နော်ဒီတစ်ဖြတ်တစ်ဖြတ်နဲ့စော်တာတွေလည်းရှိရယ်အဲ့ဆိုလို့ရှင် wedding တစ်ခုနဲ့တစ်ခုကြားအကွာဝေးဘယ်လောက်လဲဆိုချင်မယ်ဒီမှာဆိုလို့ရှင် other side နဲ့ arrow sideไอ้ตุ่ยปูราจ้ะတော့ तू อ่ะตริกันปုံလေးပေါ့เนาะဒီဘက်ตริกันလေးอ่ะဒါဒီဘက်အချမ်းမှာဒါပါမယ်ဆိုလို့ရှင်ဒီမြားလေးထိုးထားတဲ့ဘက်မှာပဲ तू ဝရင်စော်မယ်လို့ပြောထားတယ်ဒါပေမဲ့ตริกันလေးอ่ะအပေါ်ပိုင်းမှာပါမယ်ဆိုရင်မြားကဒီဘက်ကိုထိုးထားရဆိုရင်တခြားဘက်ကိုသွားပြီးတော့စော်မယ်အဲ့လိုမျိုးပုံစံလေးဖြစ်တယ်ဝရင်ဆိုင်ဒါအကုန်လုံးအသေးစိတ်ဖြစ်တယ်ဝရင်ဆိုင်တွေကိုဝရင်သုံးမယ်ဆိုရင်ဝရင်ဆိုင်တွေကိုဝရင်ဆိုင်ငါပို့ပြီးတော့အရေးကြီးတယ်အဲ့ဆိုရင် conclusion အနေနဲ့ဆိုရင် are you less than or equal fine rn accurate strength က design strength ထက်နည်းရမယ်ပေါ့ design strength ဆိုတာက design strength မှာဆိုလို့ရှင်ဒီ reduction factor သူ့မှာ design strength အပြည့်ရှိမယ်ဆိုရင်တော့အဲ shear ဆိုလို့ရှင် 0.75 နဲ့မြောက်တာရှိတယ်အဲ့လိုမျိုး fine reduction factor တွေသုံးပြီးတော့လောက်ထားရမယ်ဒီဟာကအရေးကြီးရပြီးတော့ should be economy eco ဘယ် design မဲ့လို့လော economy ဖြစ်ဖို့ရအရေးကြီးတယ်အရန် strength ကောင်း strength အရန်ကောင်းမှုအဲ့အရန်ကောင်းမှုလုပ်ပေမဲ့လည်း economy မကောင်းလို့ရှင်အဲ့ design strength ကောင်းတာနဲ့ economy ကိုပို့ပြီး balance ကြအောင်လုပ်ရမယ်ပေါ့အခုက fire production important လို့ရေးထားတယ်ဒါပေမဲ့ fire production ဆိုတာကသူက steam မှာဆိုလို့ရှင်အဲ့ corrosion resistant တော့အဲ့ဒီလိုမျိုး maintain လုပ်တဲ့ process တွေကိုသူအသေးကအသေးစိတ်လုပ်ရမယ်အဲ့ဒါမှသာ recycle ပြန်ပြီးအသုံးပြုလို့ရမယ်ဆိုတော့အချက်တွေနဲ့ပို့ပြီးကိုက်ညီမှာဖြစ်တယ်အဲအဲ့ဆိုရှင် presentation ကတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်